ပရိသတ်များအားလုံးပဲမင်္ဂလာပါ Snow White Channel ကနေပရိသတ်တွေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာကျွန်တော်ရဲ့ Channel တွေကနေတင်ဆက်ပေးသွားမယ့်စနစ်ကတော့စာရေးသူအဂတ်စတော်ရေးသားထားတဲ့စောဒီဂျီဥပဒါနဲ့မြန်သာရှာပုံတော်အပိုင်းတစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်ဆက်မှုလေးကိုမစားခင်ပါပရိသတ်တွေကကျွန်တော်ရဲ့ Channel လေးကို Like and Subscribe လုပ်ထားပြီးတော့တင်သမားတွေကိုတိနိုင်အောင်လို့ဘေးနားက Notify Bell လေးကိုလည်းနှိပ်ထားပေးကြပါဦးဗျကဲဒါဆိုရင်တော့တင်ဆက်မှုတွေကိုစောင့်လိုက်ကြရအောင်ဗျာ။စောင်းလေးပေါက်လို့စောင်းလေးအေးတိုက်လာပြီဆိုရင်ဖြင့်တွေ့ဖြားကြလာကြတာထုံးစံပဲဗျာ။ရှေးလူကြီးတွေပြောခဲ့တာကတော့ဒီလိုချင်းဆိုရင်ယောဂဟောင်းအနာဟောင်းတွေပြန်ထလာတတ်တယ်လို့ဆိုကြဗျာ။စောင်းလေးအေးတဲ့ကြောင့်အရင်ကရှိရတဲ့အနာဟောင်းဒဏ်ရာဟောင်းတွေပြန်ပြီးကိုက်ခဲတတ်တာကိုအဲ့ဒီစကားကြောင့်တော့မသိဘူးဗျာ။အခုအေးကဖေးကငှက်ဖျားယောဂပြန်ထနေတယ်ဗျာ။ငါဖျားဆိုတာကလေအချိန်မှန်ဖြစ်တာဆိုတော့အဖေကမနက်ပိုင်းဆိုရင်လူကောင်းပကတိပဲဗျာညနေ3နာရီတောင်ဆိုတော့နဲ့တကူလုံးတုံရင်တက်လာပြီးတော့ငါဖျားတက်တော်တာပဲအရိကစေးစီရဦးမကြီးစီတော်ပြီးငါဖျားကုရတာပဲဗျာည9နာရီလောက်ဆိုရင်တော့ပြန်ကောင်းသွားပြီချွေးရီပါရီထွက်ပြီးလမ်းဆန်းနေတယ်ဗျာငါဖျားတဘောကလေကိုရေပုံအောင်နေတက်တယ်လို့ဆိုသည်ဗျာအဖေကငငယ်ရုံးကတုံးရီပါရီနေခဲ့ဘူးလေဗျာအာဘကိုယုံမဘက်ကိုတန်ငယ်ချင်းနေတဲ့တင်ငှက်ဖျားမိလာတာပါပဲတုတ်တရီထားမိလို့ဆိုရင်အဖေကတနည်းတခါလောက်ငှက်ဖျားပြန်ထနေပြန်အဖေငှက်ဖျားထတော့ရက်သေးရွာတွေကကိစ္စတွေကုန်လို့တုတ်တို့ပဲတိုင်ငယ်လှုပ်ပြီးရတာပေါ့တမနဲ့တော့ရွာကာလာသားကိုမြင်ရအင်းကိုရောက်ချလာတာဗျာခုံထဲမှာထိုင်နေတဲ့အဖေစီရှောက်လာရင်းနေတကြီးညိုင်သားစာရောက်လာတယ်မျိုးတကြီးစီကလာတာဟေးဟုတ်လားနေပါဦးပြင်ရလေကွာမျိုးနေကောင်းစီကနေကိုလိုက်တင်စားဗျာမျိုးနေကောင်းစီဆိုတော့တခုခုထူမှာပဲလက်ကောင်စာအုပ်ယူပြီးတော့ဖွင့်ပြလိုက်စမ်းကွာတုံလဲကိုမြင့်စီကစာအုပ်ယူပြီးတော့ဆွဲဖွင့်လိုက်တယ်စာရီထဲကခန့်ညိုညိုစာရွက်ကိုထုတ်ပြီးဖြန့်ကြည့်လိုက်တယ်ပြီးတော့အတန်ကျဲကျဲနဲ့တို့တတိဥပမာဇီကုန်းရွာရက်စွဲ1989ခုနှစ်အောက်တိုဘာ16ရက်မြမတက်ကြရိဟာလက်ကောင်ရအဲ့ရီဖက်မနီပြဆန်းနေကွာအเจ้าရောက်တာဖက်ဆန်းမှာအဖေကကြော်ဖက်ခိုင်းတော့ကျုံလေအเจ้าရောက်ကိုဖက်ပြလိုက်တယ်အเจ้าရောက်ကတော့မြိုင်းသားမျိုးနဲ့စီဝင်သားရဝါပြောရေးလုပ်ငန်းများဆောင်ရွက်ရန်အတွက်လုပ်ငန်းညီနိုင်စီဝီကျင်းပဖို့စူပါလာပြီအဲ့ဒါမြိုင်းသားမျိုးနဲ့ရရွာရီကကိုစားလူတက်ရောက်ကြရမယ်တဲ့ဟေးပြဿနာပဲကွာငါလည်းနေမကောင်းဘူးမလားလုံးမလည်းဘယ်နေလဲကွာတပတ်ပါဗျအဖေကတပ်ပြင်းချရင်းနေဒီအစည်းအဝေးကိုတော့ငါတက်ဖြစ်မှမထင်ဘူးကွာအရိကကိုမင်းကနေဟာမတက်လို့တော့မကောင်းဘူးထင်တယ်နော်စကြီးအခုအစည်းအဝေးကအရေးကြီးလို့မတက်မဖြစ်တက်ရမယ်လို့ပြောနေဗျာစာအုပ်လာဖို့တဲ့လူကတတိမဖြစ်မနေတက်ပေးပါလို့မှားသွားသေးတယ်တက်ချင်ပါလေကွာဒါပေမဲ့ငါယောဂာနေကွာခိုးရောမှယောဂာတက်နေဘယ်နဲ့လုံးလဲကိုပြင်းလဲခေါင်းကုတ်သွားတယ်ဒါနဲ့ကျောက်ကအစာကိုတေးသေးချာချာဖက်ပြီးရောဟာဖေရလဲဘာမှစိတ်ညစ်မနေပါဘူးသူရေးထားတဲ့စာထဲမှာမြိုင်သာမျိုးနေရွာတိုင်းကကိုစားပြုတက်ရမယ်လို့ရေးထားတာမလားရွာတကြီးကြီးတက်ရမယ်လို့ရေးထားတာမှမဟုတ်တာဒါဆိုအဖေနေမကောင်းလဲတခြားသူကိုကိုစားပြုပြီးတော့တက်ခိုင်းလို့ရတာပဲမလားကိုရောက်တော့မှအဖေသေးတဲ့ဖြစ်နေတယ်လို့ပြောပြရင်လည်းသူနားလေကြမှာပါသူပြောတော့ကိုမင်းကလေခေါင်းငိတ်တယ်ဗျာဟုတ်တယ်တကြီးတကြီးနေမကောင်းရင်ကိုစလေလွတ်လိုက်တာပိုပြီးအဆင်ပြေမယ်အဖေပြန်လာကဆွေပုတ်သွားပြီးတော့ခက်တာကကျုပ်ကလွင်ဒီလိုအရေးကိစ္စကိုဘယ်သူကမှမလုပ်တတ်တာပဲဗျာရွာလူတွေကလည်းအဲ့လိုမျိုးဆိုရင်လွတ်လို့မရဘူးအရင်တကမျိုးကိုလွတ်လိုက်တာပြဿနာဖြစ်ပြီးတော့ပြန်လာတာကြည့်ရောကိုမင်းကအဖေကိုကြည့်နေဒါဆိုတကြီးကတေးအောင်လွတ်လိုက်ပါလားဖြစ်ပါဦးကွာအကြီးကစာရီပီဒီဝါသနာပါတဲ့ကောင်မဟုတ်ဘူးသူကရရေးရွာကြီးကိုလည်းသိစိတ်ဝင်စားတာမဟုတ်ဘူးအဲအလက်ကောင်ကြတော့အဖေကဆက်မပြောဘဲကျုပ်ကိုကြည့်ရဲ့ဗျကျုပ်လည်းအဖေကိုကြည့်လိုက်ပြီးတော့အဖေကျုပ်ကဘာဖြစ်လို့လဲဗျအဖေကပြောချင်ပေမဲ့အာနာတလူလိုဘာလိုလိုနဲ့စက်မပြောဘူးဗျာ
ဒီခါကိုမင်းကနေလမ်းကောင်ကြတော့ရေးရွာကြီးစိတ်ဝင်စားတယ်မလားပြီးတော့တကြီးရဲ့လက်ထောက်လုံးနေတာသူ့ပဲမဟုတ်လားတကြီးရဲ့ဘာပဲပြောပြောတခြားသူတည်းဆိုင်လက်ကောင်ကရေးရွာကြီးအုပ်ချုပ်ရေးပြီးကိုတော့သူများရိတ်ဆက်ပူတည်တာပေါ့ဗျာကျွန်တော်ကတော့လက်ကောင်လွတ်လိုက်တာပူပြီးတစ်တော်မယ်လို့ထင်နေဗျာအဖေလဲကြံရမရတဲ့ဆုံးကိုမြင့်ပြောတဲ့စကားကိုခေါင်းညိပြီးထောက်ခံလိုက်တော်ရင်အေးကွာအဲဆိုရင်လေလက်ကောင်တပတ်ခါလုံးမဲ့အစည်းအဝေးကိုမင်းမဲသွားတက်လိုက်စမ်းပါကွာကျုပ်ကိုအေးပေးခံရတယ်ဆိုတော့ကျုပ်ပျော်သွားတာပေါ့ဗျာအဖေရတော့ကျုပ်ကိုတိချမားရှာတယ်ကိုရောက်ရင်ငါတော်တော်နေမကောင်းဖြစ်လို့မလာတော့လို့လူကြီးတွေကိုတိတိချာပြောပြနော်ပြီးတော့ဗလာစာအုပ်နဲ့ခဲနဲ့ယူသွားတို့ဘာရီပြောတယ်ဆိုတော့တိတိချာချာမှတ်သားလာခဲ့မင်းကတော့ဘာမှဝင်ပြီးတော့မဆွေးနေနဲ့ဟုတ်ပြီလားဟုတ်ကဲ့ပါဗျာကျုပ်ကောင်းကောင်းစီစဉ်လိုက်ပါမယ်မင်းကောင်းလုံပါဘူးပဲငါကြောက်တာကွာကဲစီဝီယာတပတ်ခါဆိုပေမဲ့လက်ပြန်ကလေးကမြိုင်းသာတက်ဖို့ပြင်တော့ဟေးမြိုင်းသာရောက်ရင်ငါတို့မျိုးကြီးအိမ်မှာတညသွားတင်းလိုက်နောက်နေစီဝီတက်ပြီးတော့နေ့လယ်အစီဝေးပြီးရနဲ့မြိုင်းသာကနေကားစီးပြီးတော့အိမ်ကိုတန်းတန်းမပြန်လာပဲဟုတ်ပြီလားဟုတ်ကဲ့ပါဗျာစိတ်ချစမ်းပါဗျာမြိုင်းသာသွားရမယ်ဆိုတော့ကျုပ်ပြောသွားမိရအမှန်ပဲဗျာမော်ရီတွင်လုံးလဲရွာမှာလဲလုံပြီးကုန်နေရတဲ့ပြင်အခုလေရီတိမ်ပြီးတာတော့မှရွာကနေဘယ်ကူမှမသွားရသေးဘူးမဟုတ်လားဗျာ။ညနေရောက်တော့ကျုံလဲရွာလေးလှည့်လိုက်အောင်မေဆိုပြီးထွက်ခဲ့အောင်ပေါ့။အမှန်မထင်ပဲလမ်းမှာဥမသာကြီးနဲ့တွေ့တယ်ဗျာ။ကျုံလဲပြုံးပြီးပြီနဲ့။ဥမသာဖေးသွားမလို့လေဗျာ။တယုတ်ကြီးကိုဆိုင်ကိုသွားမလို့ပါကွာ။ဒါနဲ့မင်းရောဖယ်လဲကွာ။ညနာလေပီတီတီနဲ့ပါလား။ဘဲမှာမဟုတ်ပါဘူးဗျာ။လက်ဖြင့်ညိုင်းသာသွားမယ်ဆိုတော့ရွာရှိပိုင်းရမျိုးတွေဘာမှအောင်လဲဆိုပြီးတော့သွားမင်းမလို့ဗျာ။ဟာမင်းမြိုင်သာသွားပါလား။ဘသူလို့ရောပါသေးလေကွာ။လောလောဆယ်တော့ကျုပ်တယောက်သေးပေါ့ဗျာ။အကိုကြီးနဲ့ငယ်ရောလည်းယာရင်းချဲဖို့အလုပ်တွေများနေရမလား။နေပါဦး။မင်းကဘာကိစ္စနဲ့မြိုင်သာသွားပါလဲ။ကျုပ်ကလည်းပြောလိုက်ရင်လေ။မြိုင်သာမျိုးနေကောင်စီကအစည်းဝေးတယ်ဗျာ။အဲ့ဒါအဖေကနေမကောင်းတော့ကျုပ်ကအဖေကိုစားတကြီးနေရကနေသွားတက်ပြီးရမယ်နေဗျာ။ဟုတ်ရောဟုတ်ရဲ့လားကွာမင်းဖေတကြီးကမင်းလို YouTube ပေါ်တော့ကောင်ကိုကိုယ်စလဲလွတ်မလားကွာဥပဒါဟုတ်လို့ပြောနေတာပေါ့ဗျာကဲဒါနဲ့ဥပဒါရောဘာမှမဟုတ်မလဲဥပဒါကတစ်ချက်စဉ်းစားရင်းနေမင်းတယောက်သေးဆိုရင်တော့ငါလည်းလိုက်ချင်တယ်ကွာဥပဒါကဘာလိုက်လို့မလို့လဲဒီလိုပဲလုံးစရာလေးရှိလို့ပါကွာဒါနဲ့ငါလိုက်လို့ရတယ်ကျုံနဲ့ပျော်သွားပြီရေပေါ့ဟာဥပဒါကျုံနဲ့တကယ်လိုက်လို့လားဒါဆိုရင်တော့ပျော်စရာကြီးဗျာဥပဒါလိုက်တော့ကျုံလည်းအဖို့ရတာပေါ့ဒါနဲ့ဘယ်လိုဖြစ်လို့ပြုံးစားကြီးလိုက်ချင်ရမလဲဟိုကွာဒီလိုပါပဲဥပဒါကဒီလိုပါပဲလို့ပြောတာသူ့မှာအကြောင်းပြချက်မရှိလို့ဆိုတော့ကျုံနားလေပြီးသားပါဒါနဲ့ကျုံကဥပဒါပခုံးကိုကင်ပြီးရောဘာလဲဥပဒါကျုံကိုစိတ်ဝင်ချလို့လိုက်မှာမဟုတ်ပါဘူးဆိုနေကွာကျုပ်သိပါတယ်ဥပဒါရာဥပဒါသူများကိုတောင်းလိမ်ပတ်လို့ရမယ်ကျုပ်ကတော့လိမ်လို့မရပါဘူးကျုပ်ပီတီတီနဲ့ပြောတော့မှဥပဒါကကျုပ်ဘက်လှည့်ပြီးတော့ဟေးမင်းသိရင်ပြီးရမယ်မင်းလိုဦးချောင်းချောင်းငတူလက်သူကမြိုင်းသားကိုတယောက်ထဲတက်သွားပြီးတော့ဘလို့ပြဿနာကြီးရှာလာမလဲဘာဆက်တီရှုပ်ခင်းလာမလဲဆိုတော့စိတ်ကူလိုက်တာဟေးမြောက်ထိန်ဖို့လိုက်တာဟုတ်ပြီလားအဲ့လိုပြောပြီးတော့ဥပဒါရောကျုံရောဂျိုင်းတူရီလိုက်ကြတာပေါ့ဗျာအစည်းအဝေးကတပတ်ခါမှဆိုပေမဲ့လေကျုပ်တို့ကတော့တရေကြိုသားကိုပြင်ကြရတာပေါ့မြိုင်သားမျိုးနဲ့ကျုပ်တို့ရောနေကမနီးမဝေးဆိုပေမဲ့လေအတော်လေးသွားရတယ်မဟုတ်လားဗျာအစည်းအဝေးလုပ်တဲ့နေ့မှထားသွားလို့ကတော့မဖြစ်ဘူးဗျာဘာလို့ဆိုရွာကနေ၈မိုင်လောက်ဝေးတဲ့တမ်းမြေရွာကိုသွားရမယ်ဗျာကျုပ်တို့ရွာကကားလမ်းမှမပေါက်တာပဲတမင်းရွာရောက်တော့လေမြိုင်းသားကိုသွားတဲ့လိုင်းကားကိုစောင့်စီးရမယ်မလားလိုင်းကားကတနာရီမှတစည်းရောက်လာတက်တာဗျမနက်9နာရီအစောဆုံးလာတဲ့လိုင်းကားကိုစင်းရင်တော့မှမြိုင်းသားကိုမနက်9နာရီ10နာရီလောက်ရောက်တက်တာဒီစားတဲ့လမ်းမှာကားပြက်တာတို့အင်ဂျင်ပူလာတို့ဖြစ်ရင်တော့နေ့လယ်မောတက်ကန်ဒီမှသာရောက်တက်တော့တာအစည်းအဝေးဆိုတော့အချိန်တီးကြရတယ်ဆိုတော့တရက်ကြိုသွားပြီး
မြိုင်သာမှာတဲမှာအဆင်ပြေမှာမလားဒါနဲ့ကျုပ်လည်းလွယ်တလုံးပြပြီးခီးထပ်ဖို့ပြင်လိုက်တယ်ပေါ့တရက်နဲ့ညီတစ်ပိုင်းဆိုတော့အဝေးစားတစုံတော့ပဲထဲ့တော်တယ်မန္တဆော့ဆော့အကူကြီးကလဲဆင်ပြီးတော့ကျုပ်ကိုတန်းမြေရွာချီလိုက်ပို့ပြီးတယ်အဖေနဲ့မိကလမ်းခီးမှာဂရုစိုက်ဖို့တဖွာဖွာမှာတယ်မိဘာမှလှုပ်စရာမလိုဘူးတော့လည်းကောင်းအစည်းအဝေးမှာဘာရီပြောတယ်လဲဆိုတော့ကိုတေးတေးချာချာကြီးပြီးမှတ်သားခဲ့ဖို့ပဲအဖေကမှပြီးသုံးမှုဆွဲဖို့ပတ်စံထုတ်ပေးတယ်ဗျအမေကလည်းကျုပ်နားကိုကတ်လာပြီးတော့လမ်းကြီးမှာအစသာရေကယူဆိုင်တော့လူစင်းတွေကိုမယုံနဲ့လူစိုးမှဂျိုးစွာပါတာမဟုတ်ဘူးသိပါတယ်မညာကျုပ်နဲ့တူတူဥပဒါကြီးလည်းပါပါသေးတယ်အဖေကခေါင်းကြီးနဲ့အေးလေးဘာပြောပြောမင်းတယောက်တည်းသွားမှထဲဆိုင်ဥပဒါပို့ပြီးတော့ဆေးချတာပေါ့ကွာအကိုကြီးကလဲဆင်ပြီးရမလို့လဲကအသင်ဖြစ်နေပြီဗျကျုပ်အားလုံးကိုနှုတ်ဆက်ပြီးလဲပေါ်တက်လိုက်တော့အကိုကြီးကလဲကိုခတ်တော့တော့မောင်းနေပြီးအိမ်ကထွက်ခဲ့ပါရောဥပဒါအင်ရှိရောက်တော့ရိယာကောင်းတဲ့ဥပဒါကအိမ်ရှိမှာအသင်ဆောင်နေပြီဗျသူလဲလွယ်တလုံးပဲပါတာပါပဲနောက်လက်တစ်ဖက်ကတော့သူ့ရဲ့လက်ဆွဲတော့ဒံကုန်းအီကြီးပေါ့ဗျဥပဒါကကုန်းကြိုက်တဲ့သူမျိုးဘယ်နည်းရသွားသွားကုန်းအီတလုံးတော့အမြင်ရအောင်တင်တက်တယ်မလားကျတော့အင်္ဂါနီထွက်လာတော့ရောင်ကြီးစလာနေတဲ့အချိန်မော။ရွာထဲရောက်တော့ဥပသာကရွာတော်ရှင်တန်တန်းကိုကြည့်ရင်တီးတိုးတီးတိုးနဲ့ရေရွတ်နေကြဗျာ။ခဏကြာတော့မှကျုပ်လည်းဥပသာကိုကြည့်ရင်လည်းဥပသာဘာကြီးပြောနေရလဲဗျာ။ခရီးထွက်တော့မယ်ဆိုလေထုံးစံတိုင်းရွာတော်ရှင်စီကိုတည်ပို့ရတာပေါ့ကွာ။ဥပသာတို့စုံနေရလဲမလွယ်ပါလားဗျာ။တခုခုလုပ်မယ်ဆိုရင်ဟိုလူခွင်တောင်းဒီလူခွင်တောင်းရနဲ့ခီးသွားမယ်ဆိုရင်အတိပေးလိုက်ရတာပြောမနေပါနဲ့ဒါတော့လုံရိုးလို့စင်ဘူးကစုံကဝေတွေမှာလည်းသူတို့တတ်မှတ်ထားတဲ့စီးပောင်တွေရှိနေမှာငါလည်းစုံဆိုတော့အဲ့ဒီစီးပောင်တွေကိုလိုက်နာရတာပေါ့ကွာနေပါဦးဗျတကယ်လို့အဲ့ဒီစီးပောင်တွေကိုမလိုက်နိုင်ရင်ဘာဖြစ်တယ်လဲတို့လူတွေလူပေါ့ကွာအဆွေအားကနေထုတ်ပြန်ထားတဲ့ဥပဒေတွေရှိရမှာအဲ့ဒီဥပဒေတွေကိုမလိုက်နိုင်ရင်ဘာဖြစ်တယ်လဲဒံကြီးပေးရတယ်အမှုကြီးထောင်းလေးပါရီကြတတ်တယ်မလားအေးတို့ဆုံးနေကြတယ်မလားဒီလိုပဲပေါ့ကွာစီးပောင်နေမလိုက်နိုင်တတိပေးခံရတတ်တယ်အေးယူခံရတတ်တာပေါ့ကွာအေးယူခံရတဲ့ဆိုင်ဒီလိုတည်င်းပို့ရတာကဘာမှမဟုတ်ပါဘူးကွာတို့တို့သွားနေရင်ရွာထက်ဇရက်ပြက်နာရောက်တော့နွားလေးကတုံ့ငနေရက်သွားနေများနွားနှကောင်ကလည်းခြေစုံရက်ပြီးတော့နေနေရောလားအကွေးကချိန်လုံးမြောက်ပြီးတော့ဒီကောင်လေးကတော့ကွာဟဲ့အောင်လေးတွားချာလေးကွာအကိုကြီးကအုံငေါ့ကျင်းမောင်းပေမဲ့လေနော်ရီကအေးလူလူပါမေးဗျာပုံမဲ့ဆိုရင်ဒီကောင်ကြီးတွေကဒီလိုမဟုတ်ဘူးဗျာအိမ်ကနှပြကြီးတွေကလူစကားတော့အတော်ကလေးနားလေသာလဲမောင်းနေရင်အရှိန်လေးနည်းနည်းကျလာပြီဆိုရင်သူတို့ကိုငေါလိုက်တာနဲ့အရှိန်ပြန်တင်ပြီးသားပဲအခုများတော့လှုပ်တော့မလှုပ်ကြော့တာပဲဗျာအော်ကွာဒီကောင်နေဘာဖြစ်နေရလဲမသိဘူးအကွေးကလက်ရောက်ကိုခုံဆင်းသွားတယ်ဗျာကျုပ်လေဥပဒါကိုလှည့်ကြည့်လိုက်ချင်းဥပဒါမျက်လုံးကတော့ပြူးချောင်ချောင်နဲ့အဖြစ်နေတယ်ဗျာကျုပ်အထင်ဥပဒါတစ်ခုခုတိနေရဲ့ပုံပဲဥပဒါဘာဖြစ်နေရလဲဗျာဒိုးလေးကိုမသွားစေချင်လို့ဆွဲထားကြတာဟိဥပဒါပြောတော့ကျုပ်လေလှည့်အောင်နဲ့ဘေးပိန်ညာကိုကြည့်ပြီးတော့ဘသူမှလည်းမတွေ့ပါဘူးဗျာဘသူဆွဲတာလေးဗျာဖက်လေးရွာဟောင်းကတို့ဖိုးရီပါတို့ပြည့်လန့်သွားတယ်ဗျာဖက်လေးရွာဟောင်းဆိုတာကျုပ်တို့ရွာရဲ့အရင်နေရာဟောင်းကြီးပေါ့ရှိဗမာဘရင်နေခေတ်ကတည်းကဖက်လေးရွာကရှိနေတာဗျာဂျပန်ခေတ်မှာဖက်လေးရွာချင်းဖက်လေးရွာကကြောက်ရွာတွေဖြစ်ပြီးလူတွေအစုလိုက်ပြုံလိုက်တည်ကြလို့ရွာနေရာရှိပြောင်းရင်ကျုပ်တို့အခုနေရဲ့နေရာကိုရောက်လာပြီးတော့ရွာနာမည်လေးဇီးကုန်းရွာလို့ဖြစ်သွားတာပေါ့အရိဖလေးရွာမှာဥပဒါငငယ်ကနေခဲ့တယ်ဗျာဥပဒါမင်းကလည်းစုံးမကြီးပဲဒီဗျာတော်ပြင်းလို့ခေါ်တယ်တော်တော်ဆန်းနေစုံးမကြီးပေါ့ဥပဒါဘွားလည်းစုံးမကြီးပဲမမေကဘွားမေဖြူလေးဗျာခက်ချောချောခက်ဖြူဖြူဆိုပဲဗျာဘွားမေဖြူစီမှာယောက်ျား9ယောက်ရှိတယ်ဗျာသူယူတဲ့ယောက်ျားတွေအားလုံးကလည်းစုံးကြီးကြီးတွေပဲတဲ့အရိစုံးကြီးကြီးတွေတော့မကျွတ်မလွတ်ပဲဖလေးရွာမှာနေထိုင်ကြတယ်ဗျာဘွားမေဖြူကသူ့ယောက်ျားလေးကိုတရေဖြစ်မွေးချတာလို့လေပြောကြသေးတာပဲအခုလဲကိုဆွဲနေရဲဆိုတာလေ
အဲ့ဒီတရေကြီးရဖြစ်မှာဗျာလောက်ပါအောင်ဥပဒါရာသူတို့ကဘာဖြစ်လို့ကျုပ်တို့ကိုမတော်စီချင်တာလဲဗျာအေးငါလည်းတိတော့မတည်ဘူးဟာအရင်ကမြိုင်းသားကိုငါအခက်ခော့ခါခါတောင်းနေကြပါဒါမျိုးကြီးတစ်ခါမှမဖြစ်ဘူးကူသူတော့ထူတယ်ဟေးအဲ့ဒီချိန်မှာကိုကြီးကနွားရီကိုနဖားချိုးကနေစောင့်ဆောင်ဆွဲပါရောနဖားချိုးဆွဲခင်ရရင်နွားရီမခံနိုင်ကြဘူးဆိုပေမဲ့အခုတော့နွားရီကအေးအေးဆေးဆေးပါပဲဗျာဟာဒီကောင်လေးဘာဖြစ်လို့ပီကက်နေကြတာလဲမသိဘူးအရေးအကြောင်းဆိုရင်ဒီကောင်လေးကဂျူကြွလာကြပြီအကိုကြီးကနွားရီကိုမြည်တွန်းတောက်တီးနေရောလေဘဝသားကလဲနောက်ကိုကြည့်ပြီးရောကဲဘို့တော့ဒီခီးကကျုပ်သွားလို့မဖြစ်ဘူးဗျကျုပ်သွားလို့သွားမှဖြစ်မယ်အဖိုးတို့လည်းလွတ်လိုက်ပါအဲ့လိုကတူတူပြောလိုက်ခြင်းဒါပေမဲ့လဲကဒုံကြီးအတိုင်းပါပဲဘဝသားကစိတ်ဆိုးဆိုးနေအဖိုးတို့ကိုကျုပ်လက်မပါခြင်းတော့ဘူးနော်ကျုပ်သွားရမယ်လွတ်ဆိုလွတ်တော့ဗျဒါနဲ့ဘာမှမထူးခြားပါဘူးဗျဒါနဲ့ဥပဒါကလဲချမ်းပြင်ကိုသူ့လက်နဲ့ဝိုးကနေတစ်ချက်ပုတ်လိုက်တယ်ဗျအဲ့ဒီလိုပုတ်လိုက်တော့မှလဲဟာအရှိတူအနောက်ဆိုဖြစ်သွားတယ်ဗျနွားရီကလည်းအပြေးတစ်ပိုင်းနဲ့သွားရောတာပါပဲအကူကြီးအောင်ကြောက်လက်တကြားနဲ့လဲဘော်ကိုခုန်တက်လိုက်တယ်ဗျဟာဒီကောင်တွေကပြည့်တဲ့ခါလေးပြည့်တယ်ဟောသွားမဲသွားတော့လေဒုံကြီးရပါလားဟာနဗျာကြီးနှကောင်ကလဲလန်တိုင်းဒုံဆိုင်ပြေးရောတာပါပဲဒီလိုနဲ့ကျုပ်တို့လည်းခီးဆက်ခဲ့တဲ့ပေါ့တမ်းမြင့်ရွာရောက်တော့မနဲ့9နာရီခွဲဖြစ်သွားပြီဗျာတနာရီမှတစည်းလာတက်တဲ့လိုင်းကားကိုကျုပ်တို့စောင့်ရတော့မှာပေါ့ဗျာ9နာရီလာတက်တဲ့လိုင်းကားကိုကြော်သွားပြီဆိုတော့6နာရီလာမဲ့လိုင်းကားကိုစောင့်ရုံပဲရှိရပါကျုပ်တို့ခေတုံးကကတ္တရာလမ်းဆိုရလေကြောက်ခင်းလမ်းတာတာပါမယ်လမ်းမှာလည်းကြိုင်းနေကျင်းနေအများကြီးပဲဗျာအဲ့ဒီကတ္တရာလမ်းကြီးမှာရံပန်းရံကာလာတက်တဲ့အိမ်စည်းကားလေးတွေစစ်ကားလေးတွေကလွှင်းရင်ကားလမ်းမကြီးကအမြင်ရှင်လေးနေတတ်တယ်ဗျာတနားဤတကားလာတက်တဲ့လိုင်းကားတွေကလည်းစစ်ကြံကားတွေများတယ်ဗျာကားကိုကားဟောင်းကြီးတွေပေါ့အဲဒီကားကြီးတွေရဲ့နောက်မှာတစ်သားနဲ့ခရီးသည်တွေထိုင်ဖို့အိမ်ကြီးဖွဲ့ထားတယ်အဲဒီတစ်သားခါမိုးပေါ်မှာတော့ဝက်ချံလိုမျိုးခြံတစ်ခုရိုက်ထားတယ်ဗျာတနားဤတကားလာတက်တာဆိုတော့လေခရီးသည်နဲ့ကားနဲ့အင်းအားမမြဘူးပေါ့ဗျာကားနောက်ဘက်တစ်သားအုံထဲမှာကများသောအားဖြင့်ကလေးတွေတက်ကြီးတွေတွေနဲ့မိန်းကလေးတွေပဲလိုက်စီးကြတာယောက်ျားသားတွေကတော့ကားနောက်ဘက်ကတန်တန်းနေမှာခြေနှင်းများကိုနေရင်ခိုစီးတွေစီးကြတာများပါလေကားကောင်မိုးပေါ်ကဝက်ချံပေါ်မှာတော့ကုံစီတွေပါတွေတင်တတ်တယ်ဗျအဲဒီကုံစီတွေပေါ်မှာယောက်ျားလေးထိုင်ပြီးလိုက်လို့ရတယ်တခါတခါကားကျောပြစ်သွားရင်တော့လူတွေမဆန့်တော့ဘူးပြောဒီလိုခြေမျိုးဆိုရင်ကားပြင်ဘက်ဘေးတစ်ဖက်တစ်ချက်မှာတက်ထားတဲ့တန်တန်းနေကိုပါတွေ့ပြီးစီးကြရတာဗျအရိခေကတေယူပို့ဆောင်ရေးကတော့ဒီလိုပါပဲဗျာ။မြိုင်းသားကားလမ်းတစ်ပေးမှာတော့အကျော်တဲလေးတွေမုတ်တဲလေးတွေရှိတယ်ဗျာ။ကုတ်ကူပင်ကြီးရေအောင်မှာကားကြီးကိုတည်ထားတာဆိုတော့အရေးတော်ရတာဗျာ။ကားဆောင်ရေးမုံလေးပါလေးလေးစောင်းလို့ရတာပေါ့။အကူကြီးကကျုပ်တို့ကိုကားကြီးမှာချပေးခဲ့ပြီးလဲကိုပြန်လှည့်တယ်ဗျာ။ဟောဒါနဲ့လက်ကောင်။မြိုင်းသားကအပြန်ညာချူးစက်လိုက်တစည်းလောက်ဆွေးလာခဲ့စမ်းပါကွာငါပတ်စံပြန်ပြီးပါမယ်အကိုကြီးကကုန်းတော့မစားပြီမဲ့စလိတ်တော့ဖွာတတ်တယ်ဗျာစလိတ်ဖွာရင်လဲတောင်ယုံအိမ်လေးတဲ့စီးပေါ်လေးတွေကိုဖွာတတ်ဘူးဗျာမြိုင်းသားမျိုးကအများကြီးစလိတ်ကိုပဲဖွာတတ်တာသူကစလိတ်မတောက်တော့စလိတ်ရဲ့အရာနာကိုမသိပေမဲ့အကိုကြီးကတော့စလိတ်အရာနာကိုခံတတ်တယ်ဗျာမြားကျူးစလိတ်ကအရာနာကချိုချိုလေးတယ်ဗျာတော်ပြီးရင်ပါစက်ထဲမှာချိုးပြီးကြံခဲ့ရည်ဆိုပဲပြင်းတာကလည်းပြင်းနေဆိုတော့စီးပေါ်လေးတစ်လေးကိုအာသာပြေုံတစ်ဖွာနှစ်ဖွာလောက်ဖွာပြီးတော့မိတက်ပြီးနရွက်ချားရင်ပြင်းညက်ထားတာပါပဲအလုံးလုံးရင်ပါစက်ချင်လာရင်ပြန်ထုတ်တော့နေဆိုတော့မြာချူးစလိတ်ကတခြားစလိတ်ထက်အတော့ခံနေဆိုသည်ဗျကျုံနေဥပသာလေးအတော်တဲလေးတစ်ထည့်ကိုဝင်ခဲ့ကြတယ်မနက်ကဘာမှမစားရသေးတော့ဘိုက်ကစားတာပေါ့ဗျာဒါနဲ့ကြော်မှပြီးတော့စားမင်းလှုပ်တုံးပါပဲကားကြီးကလူတွေကဝိုင်းဟော်ကြတယ်။ဟောကားလာပြီကားလာပြီဟေးတခြားကားဆောင်နေတဲ့သူတယောက်ကထားအော်ပြောရင်ညာသူပြောတဲ့အတိုင်းပဲလိုင်းကားတစ်စီးကအီးပိအီးပိနဲ့မောင်းနေလာတော့ဗျာတုပ်လဲမုံစားမလို့ရှိသေးရဲ့ကားကဂိတ်ကိုထိုးဆိုင်ဝင်လာတော့ဗျာ
ပုံမဲ့ဆိုတနာရီတစ်ခါလာရဲကတော့အခု6နာရီမထိုးခင်9နာရီခွဲကြီးရောက်ချလာပါရော။ဟာကြာတော့မူစုကားကြီးကခြောင်လို့ပါလား။ဦးမသာကရေရွံ့လိုက်တယ်ဗျာ။ဟုတ်လဲဟုတ်တာပဲ။ကားကအတော်ခြောင်နေဗျာ။ကားနောက်ခံမှာတော့ကားစီးရဲ့လူက3နှစ်ယောက်ပဲရှိတာ။လိုင်းကားကလမ်းနဲ့လျှောက်ရွာစဉ်ရက်ပြီးလာတာဆိုတော့လူတွေကုန်ပြီးပြည့်ကျက်နေတတ်တာထုံးစံပဲဗျာ။ကျုပ်တို့ယောက်ျားလေးတွေဆိုရင်ကားနောက်ကမှထိုင်ဖို့ဆိုတော့စိတ်တောင်တော့ကူရဲပါဘူးဗျာ။စပယ်ယာကအမြဲတမ်းကားကမိုးဘောကိုပဲတွန်းတွန်းတင်တတ်တာ။အခုတော့ကားနောက်ကမှထိုင်စီရပြီဆိုပြီးကျုပ်လည်းအမြန်တက်လိုက်ကြော်တယ်။ကြံတဲ့ခရီးတွေလည်းတက်လိုက်တာပေါ့ဗျာ။ကားမောင်းထွက်ခဲ့တဲ့ဆွေမင်းစပယ်ယာကပတ်စံလိုက်တောင်းတာပေါ့။ကားကကတမ်းမီရွာကနေမြိုင်သာအထိဆိုရင်တယောက်မှပြားစစ်စင်ပဲကြာတာဗျာ။ပြန်ရောက်ဆိုရင်တစ်ချက်ငါမှုပဲပေးရတယ်။ကျုပ်လည်းတကြက်နဲ့ငါမှုကိုလှမ်းပြလိုက်တော့ကားကတယောက်ကိုတမမပေးပါဗျာဟာဘလို့ဖြစ်တာလဲကွာငါတသက်နဲ့တကူကားကတမက်ဆိုတာမကြဘူးဒီလိုဗျကျုပ်တို့ကားကမြိုင်သာမြို့မှာဆက်သွားပြန်ရမှာအစားတော့လူတင်ဖို့စိတ်ကူးမရှိပေမဲ့အနည်းပါးလောက်ဆိုရင်တင်လို့ရတယ်လို့စိတ်ကူးပြီးတော့တမ်းမြေရွာနောက်ရောက်တော့မှလူတင်ခဲ့တာပဲဗျို့ဩဒါကြောင့်တက်တာနေရကွရော့ငါနဲ့ဒီပါကြီးနဲ့နှစ်ယောက်ကွာငါဦးစီယူလိုက်တော့စပယ်ယာကကြောင်ကြည့်နေရင်လေတမတ်စီမပါဘူးလားဗျာမင်းနဲ့ကွာတယောက်တမတ်လေနှစ်ယောက်ငါမှုကြတယ်ငါအဲ့ဒါငါမှုစီယူပေါ့ကွာမဟုတ်ပါဘူးဗျာကျုပ်ဟိုနောက်ကတော်ကြီးကိုတမတ်စီအမ်းရအောင်မေးဗျာလက်ထဲလေတမတ်စီမရှိတော့တမတ်စီပိုင်းကူညီပါနောင်ကြီးဟာဒေါ်တော်ရှုံးတဲ့စပယ်ယာပဲလို့ကျုပ်ကတွင်ရင်လွယ်ရည်ချဲလက်ကိုဆန်းလိုက်တယ်အကျွေးစီအသေးမွားလောက်ကလွေကြီးချဲဒီတိုင်းထည့်ထားရုံပဲမလား။ဒါမဲ့ကျုပ်စီကအကျွေးစီတွေကဘေကောင်းကိုသွားကန့်နေလဲမသိပါဘူး။တော်တော်နဲ့နိုင်လို့မရတာနဲ့ဥမသာကသူ့ဧကတိကတမတ်စီနှစီကိုထုတ်ပြီးစွေရကိုပေးလိုက်တယ်။ကဲရော်ရော်ရော်ငါးစီရပဲယူလိုက်တော့။စွေရကကျုပ်ငါးမိုးစိတ်ကိုပြန်ပေးတယ်ဗျာ။ကျုပ်လည်းလှမ်းယူလိုက်ရော်ဥမသာကကျုပ်ကိုကြည့်နေ။အကျွေးကိုလိုလဲကူကူထားလိလက်ကောင်ရော်အဲ့လိုဆိုပြီးတော့ကျုပ်ကိုငေါငန်းပြောလိုက်ပါသေးတယ်ဗျ။ကားကဈာယာရီမရက်တော့ပဲမြိုင်းသားကိုတိုက်ရိုက်မောင်းတော့တာပါပဲ။ဒီလိုနဲ့ကျုပ်နဲ့ယူကမြိုင်းသားကိုရောက်ခဲ့တာပေါ့။မြိုင်းသားကားကြီးကဆင်ပြီးကားကြီးနဲ့ခက်လန်းလန်းဈေးရှိနာကမုတ်လက်တုတ်တဲ့ကြီးစီကိုဥမသာကသွားလိုက်တယ်ဗျ။ဘာမှမဆားရသေးတော့လဲဘိုက်ဒီယာစားရပြီလေဗျ။မနက်ကကြောစားမလို့ပဲရှိသေးတယ်။ကားရောက်လာတာကိုမုတ်လက်တုတ်တဲ့ကြီးစီကနေမုတ်လက်တုတ်ဝယ်စားတော့မုန်းလက်တို့ရောင်းတဲ့အတော်ဝကြီးကဥပသာကိုကြည့်ပြီးရောမပြန်သေးဘူးလားဥပသာကတော်ကြီးကိုကြည့်ပြီးရောအခုမှရောက်တာပါအတော်ကြီးကမုတ်ဒီပတိကိုလက်တစ်ဖက်ကနေဖန်ရင်းနေဘယ်နည်းကြမှာလဲတညပဲနောက်ပြန်ညနေပြန်မယ်အတော်ကြီးကခေါင်းကိုစက္ကနေငိမ့်လိုက်တယ်ဗျကျုပ်လည်းဥပသာနာကိုတိုးကပ်ပြီးရောဥပသာသူနဲ့ဥပသာအတိတို့လားမသိဘူးလေအာမသိတာများဘာဖြစ်လို့အေးဒီယူစကားပြောနေရလဲဗျာပြီးတော့သူကလည်းစစ်လာမေးလာနေပါလားဟာလက်ကောင်သူ့ကိုမင်းမှတ်မိလား तू ကစုံနေရတဲ့တင်းပေးလေကွာဒီကိုရောက်ရင်ရောက်တဲ့ကြောင်းခရီးထွက်ရင်ထွက်မယ်ကြောင်းဝင်ပြောရတယ်လေကျုပ်ကတော့အတော်ကြီးကိုဘူးကြီးတစ်ချက်ကြီးလိုက်တာပေါ့ဗျာအတော်ကြီးကကျုပ်ကိုပြုံးကြည့်ရင်းနဲ့ဘာလို့လဲကောင်လေပို့ရလားငန်းတာလားမလို့တော့ပါဘူးဗျကျုပ်ပြောပြီးတော့မုတ်လက်တုတ်သွန်းကိုဇွန်းနဲ့ကပ်ပြီးစားလိုက်တယ်ဗျအတော်ကြီးကိုစိတ်ရောက်နေရတဲ့ကျုပ်လည်းမုတ်လက်တုတ်သွန်းကိုတေးချာမကြည့်ပဲစားလိုက်တာပေါ့ဝါနေထဲမှာကျုပ်ပါးစက်တီပူတက်လာတယ်ဗျနောက်တော့ဆက်လိုက်တာလော်ပါရောသူများဆိုင်မှာမို့ထွေးထုတ်မရတော့လေမြိုချလိုက်ရတာပေါ့ဗျအာဆက်တယ်အမလေးဗျငရုတ်ပြီးသိမ့်ကိုက်ပြီလေကျုပ်လေးတော်ဆက်သွားတာနဲ့ရှာကိုအပြင်ကိုတင့်လေတင့်လေထုတ်ပြီးလက်နဲ့ရက်တောင်ကတ်တလို့ခန့်နေမိရင်အတော်ကြီးကကျုပ်ကိုကြည့်ပြီးတဟားဟားနဲ့ဟဲဟဲပပတ်ကိုရေးပါလိရောသူ့ပါဇက်ပြေးကြီးကိုဖျဲကားပြီးတဟားဟားနဲ့ကိုအော်ရီတာဗျဥပဒါကကျုပ်ကိုလှဲ့ကြည့်ပြီးရောမင်းကတေချာမှကြည့်မစားပဲမဟုတ်ပါဘူးဥပဒါရာကျုပ်ပကံနေမှာငရုတ်သီးစိမ့်ကဘလို့ရောက်နေရလဲဗျမုတ်လက်တုတ်နဲ့ငရုတ်သီးစိမ့်နဲ့ဘာမှဆိုင်ဘူးလေဥပဒါကဘာမှပြောပေကျုပ်ကိုရေးတစ်ခွက်လှမ်းပြီးတယ်ဗျကျုပ်လည်းရေးတောက်လိုက်တော့မှနည်းနည်းနေသာထိုင်သာရှိသွားတော့တယ်ဆက်တာကတော့
တော်ဆက်တာဗျပူလိုက်တာလေတအားပါပဲကျုပ်သိပါပြီဒီမိမကြီးကဆုံးပါကြီးဗျသူ့မုတ်လက်တုပ်တွေစားကောင်းအောင်ကိုလေပညာရင်းနဲ့စီရင်ထားတယ်ဆိုပဲဗျဒါကြောင့်မြိုင်သားမှာသူ့မုတ်လက်တုပ်ကနာမည်ကြီးပေါ့အခုလေကျုပ်ခုနကသူ့ကိုမျက်စောင်းထိုးလိုက်တာကိုမကြေနဲ့လို့ကျုပ်ကိုလှုပ်တာနေမှာဗျကျုပ်ပကံနေမှာငရုတ်သေးသေးမရှိရတော့ပြေးကြပါလိမ့်မယ်စားတော့ပြီးတော့ဈေးဘက်ထွက်ခင်ခင်ဗျဈေးရှိဘက်ရောက်တော့ညာချူးဈေးဘောလေးလိုဆိုင်းပုတ်တက်ထားတဲ့ဆိုင်းကြီးဆိုင်ကိုတွေ့လိုက်ပြီလေဥပဒါကြီးအကိုကြီးတို့ဆက်လေးစီလောက်ဆွဲသွားအောင်ပဲဗျအေးအေးငါမေးဟိုချီအဆောင်နေမယ်ဆိုင်းထဲဝင်လိုက်တော့ဆေးလေးရောင်းတဲ့ဘင်းကလေးတွေအများကြီးပဲဗျဈေးဝယ်သူတွေနဲ့အလုံးရှုံနေတာပေါ့ညာချူးဆက်လေးဆိုတာကလည်းဘောရီညိုင်းသားမျိုးပတ်ဝန်းကျင်မှာနာမည်ကြီးတာပေါ့ဗျတုတ်တဲ့ဆိုင်ထဲကိုကြည့်နေရင်ကောင်မလေးတယောက်ကိုတွေ့သွားပါတယ်ဆင်းလေးရောင်းနေတဲ့ကောင်မလေးတွေအများကြီးထဲမှာအဲ့ဒီတယောက်ကတိတ်ချောတာပဲဗျဇမေရှိကိုကြစ်ဆန်ပြီးတစ်ဖက်ကြည့်ပြီးနာဟာနာမှာပြန်ခွေထားရင်ဗျမျက်တောင်လေးတွေကလည်းကော့ကော့လေးဗျမျက်စံလေးတွေလည်းညက်လို့ဗျနှားလည်းတော်တော်လေးနဲ့စကားပြောရင်းဆွရင်းတွားပြူပြူလေးတွေကလည်းခွေးနေတာပဲဗျဆင်းလေးရောင်ကတခြားမိန်းကလေးတွေနဲ့စားနောက်နေရဲ့ထင်ပါရဲ့သူပြောရည်လိုက်တာလေးကိုကြည့်နေရင်ကျုပ်ကတော့သူ့အလှမှာမျောပါတော့ပါတော့လေ။ဒါနဲ့ကျုပ်လည်းသူ့နာကိုတဖြည်းဖြည်းတိုးကတ်လာတာပေါ့။သူ့ရှေ့မှာကျုပ်ရက်လိုက်တော့မှကျုပ်ကိုကြည့်ပြီးမျက်နှာကတည်သွားတယ်။ကျုပ်လည်းသူ့ကိုလက်ညှိုးထိုးလိုက်ပြီးတော့ခမညာမိန်းကလေးကစိတ်ဆိုးသွားတယ်ထင်ပါရဲ့ဗျာ။ဘာရှင်ရှင်ပါပြောပါလေ။ကျုပ်လည်းအခုမှအသိစိတ်ဝင်ပြီးတော့မဟုတ်ပါဘူးဗျာ။ခမညာနောက်ကစလေးတည်းစီလောက်လိုချင်လို့ပါမိန်းကလေးကကျုပ်ကိုမျက်စောင်းထိုးရင်းနဲ့အလိုလူမဲမတည်ဘူးရုပ်ကူကဥတောင်သားနဲ့မောက်ပလာတာကျွေးထားတဲ့ရုပ်မိန်းကလေးကပြောပြောဆူဆူနဲ့အနောက်ကိုလှဲလိုက်ပြီးတော့စလေးတည်းစီကိုလှမ်းယူလိုက်ခြင်းပြီးတော့ကျုပ်ကိုလှမ်းပေးလိုက်ခြင်းဗျကျုပ်လည်းစလေးကိုဝယ်ပြီးသူ့ကိုငေးကြည့်နေတာပေါ့စလေးတည်းစီကိုခုနှစ်ချက်ခွဲပါတော့ကျုပ်လေးအဲ့ဒီတော့မှပတ်စံကိုအမြန်ထုတ်ပြီးပေးလိုက်တယ်။ဒီမင်းကလေးရုပ်ကိုကြည့်ရတာတိတ်ကြက်တရေရှိပြီးတိတ်ကြည့်လို့ကောင်းတာပဲဗျ။ကျုပ်လေးဘဝပြင်းနဲ့လူပြိုကြည့်ရင်းဆူဆူဆန်ဆန်ကြည့်နေမိတာပေါ့။မင်းကလေးကပတ်စံပြန်အေးနေ။ဘာယုံးမလဲ။ဘာမယူတော့ပါဘူးဗျ။မယူတော့ဘူးဆိုရင်ကြွပါရှင်။တကယ်ပဲဘလို့လူလည်းမသိဘူး။ကျုပ်လေးဆင်းလေးဆိုင်လေးကနေတလန်းချင်းထွက်လာခဲ့မိ။ထွက်လာရင်လည်းအဲ့ဒီမိန်းကလေးကိုလဲပြန်ပြီးတော့တစ်ချက်တစ်ချက်ကြီးမိသေးခဲ့ဗျ။မိန်းကလေးကကျုပ်နဲ့မျိုးလုံးချင်းစုံသွားတော့သူ့နှက်ခမ်းကိုကိုက်ပြပြီဗျ။အဲ့လိုနှက်ခမ်းကပြီးစိတ်တူနေရလေးကိုဟာချစ်စရာလေးဗျ။ကျုပ်လည်းနောက်ကိုလဲကြည့်လဲကြည့်နေသွားတော့အရှိကတက်တန်ကြီးကိုမမြင်ပဲနှစ်ဖူးနဲ့စောင့်မိပြီးတိုက်မိသွားတယ်ဗျ။ကျုပ်လည်းလန်ပြီးတော့အွန်လိုင်းမိတာပေါ့။ကျုပ်တက်တန်နေတိုက်မိတာကိုစင်းလေးဆိုင်လေးကမိန်းကလေးတွေကြည့်ပြီးတော့ဝိုင်းရေးကြပါရော။ကျုပ်လည်းဒီရောမှဆက်ဆက်နဲ့ပစ္စည်းတွေပြန်ကောက်ယူပြီးတော့တုတ်ချီတင်ပြီးထွက်ခဲ့ပါရောဗျာ။ဥပဒါကဈေးရှိကထဲသွားရင်ထွန်သွားရီချပြီးရောင်းနေဆိုင်မှာရှိနေတယ်ဗျာ။ကျုပ်လည်းသူ့အနားရောက်သွားရောသူ့ကိုကြည့်နေ။ဟာလက်ကောင်။မင်းကြိုးစောင်းမှာနေရဲနေပါလားကွာ။ဘာဖြစ်တာလဲ။ဘာဖြစ်ရမလဲဗျာ။တန်းတန်းကြီးနဲ့ဝင်ဆောင်မိတာဗျာ။ဥပဒါကခါထောက်ပြီးရောစေလေးဆိုင်ကမိန်းကလေးတွေကိုငင်းရင်းနဲ့အရှိကတက်တန်ကြီးကိုဝင်တိုက်မိရမလားဟာဥမာသာကျုပ်ဖြစ်တာကိုကုန်သိနေပါလားမဟုတ်ပါလေရောသူများစိတ်သေးကအကြံတွေကိုသိနိုင်တဲ့အစွမ်းများရှိသလားဗျာအမလေးမရှိပါဘူးကွာမိန်းအဖြစ်လောက်ကတွေးကြည့်ရတယ်ကျော်လုံးပေါ်ပါလေကွာစေလေးဆိုင်ဆိုတာကြည့်ပြော်ရှုပြော်ရှိရဲ့ချောချောမောမောမိန်းကလေးတွေကိုအယောင်းခံတာထုံးစံပဲစေလေးတောက်တဲ့ဆိုတာလေယောက်ျားတို့ကပုံများတယ်မလားဒီလိုနီးနဲ့ဖောက်တဲ့တွေကိုဆွေးဆောင်တာနဲ့တူပါလေကွာမင်းစေလေးတော်ဝယ်တယ်ဆိုတာကလေအရေးဆိုင်ကအယောင်းကောင်မလေးတွေကိုငမ်းပြီးတက်တိုင်ကြီးနဲ့ဝင်ဆောင်နေဆိုတာတွေးကြည့်တာနဲ့ရေးရည်တွေမဟုတ်ဘူးကွာထင်းနေချာချာပေါ်ပါတယ်ကွာကျုပ်လည်းနောင်နေတဲ့နှစ်ဖူးကိုပဲကုတ်နေပြီးရော်နေဘာပဲပြောပြောတက်တိုင်နဲ့တိုက်ကြည့်ဆိုပေမဲ့လေတက်ပါလေဗျာဟောကြည့်ပြောရင်းဆိုရင်တော့မအတော်မသေးသေးပါလားငေးရော်လေကြည်ငေးလက်ကောင်ရေးနောက်တစ်ခါဆိုရင်တော့တက်တိုင်နဲ့မတိုက်ပဲကားနဲ့တိုက်မိနေမှာမင်းရောင်နေသေးတယ်ကွာတုတ်လေပြောပြပြီးကြည်လုံနေလိုက်ကြတယ်
ဥပဒါကတစ်ဖက်ကိုလှည့်လိုက်ပြီးတော့ကဲသွားကြစို့မတော်ရီမျိုးကြီးမှာတင်းပါမလားဒါပေါ့ဗျာမြိုင်းသားကိုလာမတော့ကိုမျိုးကြီးပဲတင်းရတော့မှာပေါ့ဒီလိုနဲ့ဥပဒါနဲ့ကျုံနဲ့ကိုမျိုးကြီးနေတဲ့ပန်းဆွဲရက်ကွက်ဘက်ကိုရှောက်ခဲတာပေါ့ဖြေရမယ်အလက်ကောင်ကြီးမင်းကတော့ဖြစ်လာရင်အစမ်းကြီးပဲဥပဒါကလမ်းတစ်လျှောက်ကျုပ်ကိုစူပူချိန်ပေါင်းသွားပါသေးတယ်ဗျာကိုမျိုးကြီးဆိုတာကျုပ်တို့ရွာသားပဲဗျကျုပ်တို့နဲ့လည်းဆွေမျိုးမကင်းတော်ပါဘူးသူကမြိုင်းသားဖျားပွဲလဲရင်မြိုင်းသားမျိုးကအပြူကြီးတယောက်နဲ့ညီကားပါရောဗျာအပြူကြီးကလည်းငွေကြီးရှိရဲ့အထင်းကပါသဗျာမြိုင်းသားမျိုးထဲမှာပဲစံနေစီပြီးရောင်းနေကုံကြောင်းဆိုင်နဲ့ဆိုင်ဖွင့်ထားသေးတယ်ဗျာတိုက်တူးတယ်လို့ပြောပြောကိုမျိုးကြီးတယောက်အပြူကြီးနဲ့ညာပြီးတော့မြိုင်းသားမှာပဲအခြေချပြသွားပြီးဆိုပါတော့ကိုမျိုးကြီးအခုနေတဲ့အိမ်ကလည်းအတော်ခက်ကြီးကြီးဆိုတော့ကျုပ်တို့ရွာကမျိုးရီညိုင်းသာတက်လာတိုင်းကိုမျိုးကြီးအိမ်မှာသွားတင်းရတာထုံးစံပါပဲဗျာဟာအလက်ကောင်ပါလားဆိုင်းမစင်ဘုံမစင်နဲ့ဟေးဒါနဲ့ဥရရောပါလားဘသူမှမပါပါဘူးကိုမျိုးကြီးညာဒီတစ်ခါမျိုင်းသာလာတာကျုပ်တိရောက်တယ်ဗျာအေးဥမသာကြီးရောပါတယ်ဗျာကျုပ်ကိုခြေတကားလာဖွင့်ပေးတဲ့ကိုမျိုးကြီးကဥမသာကိုတစ်ချက်ကြည့်လိုက်တယ်ဥမသာကဆုံးဆိုတော့သူ့အိမ်မှာလက်တင်ခံခြင်းပေါ့ပိတ်မရဘူးချင်ပါတယ်ဗျာအားနဲ့ကြုတ်ကိုကြည့်နေသူရောငါတို့ဒီမှာတင်ပါလားဒါပေါ့ဗျာဥပဒါကကျုပ်နဲ့အဖော်လိုက်လာတာကိုဒါနဲ့ဘာဖြစ်လို့လဲကိုမျိုးကြီးကိုမျိုးကြီးကမျက်စိမျက်နှာဖြတ်နေတယ်ဗျာကျုပ်ကလည်းအယူမှမဟုတ်ပဲဗျာကိုမျိုးကြီးဘာကိုဆိုလိုချင်နေဆိုတာကိုကျုပ်တန်းသိတာပေါ့သူကကျုပ်တင်းတာကိုလက်ခံခြင်းပေမဲ့ဥပဒါကတော့သူ့အိမ်မှာမတဲစီနေဘူးထင်ပါတယ်ဥပဒါကိုလှည့်ကြည့်လိုက်တော့ဥပဒါကမျက်နှာညှိုးလို့ဗျာဒါနဲ့ကိုမျိုးကြီးဘာမှမပြောခင်မှာပဲကျုပ်ကပဲရတယ်ကိုမျိုးကြီးဥပဒါမတည့်ရဘူးဆိုရင်ကျုပ်လည်းမတည့်တော့ရွှေပြည်တင်ဖျားချင်ရင်မှဇရက်တွေပေါ်ပါလေကျုပ်ကပြန်လဲထွက်မယ်လို့တော့မှကိုမျိုးကြီးကခြံထဲကပြေးထွက်လာပြီးတော့ကျုပ်လက်ကိုလာဆွဲတယ်ဗျဘောက်ပါဦးလက်ကောင်ရဇရက်မှမတည့်ပါနဲ့ကွာလာပါငါ့အိမ်မှာပဲတည့်ကြပါကျုပ်လည်းပြန်လဲလိုက်တယ်ကိုမျိုးကြီးကဥပဒါကိုကြည့်ရင်ဥရီလေးလာပါအိမ်ပေါ်ကိုကြွပါဗျာဒီတော့မှဥပဒါလေးကျုပ်နောက်ကနေလိုက်လာခဲ့ရတာပဲဗျာအိမ်ပေါ်ကိုတက်ပြီးတော့ကျုပ်တို့အိမ်ဦးကမှခြံလိုက်ကြတယ်အိမ်ကခြေထန်ရှိအိမ်ကြီးပါဗျာရှိလိုက်ရဆိုတော့လေတိုင်လုံးကြီးတွေကအကြီးကြီးဗျာကျန်းကင်းကြီးတွေဆိုရင်လေဒူးနဲ့ဒင်းနဲ့ပဲအိမ်ဦးကမှခြံလိုက်တော့ကိုမျိုးကြီးကအိမ်တော်ဖေးကိုပြေးဝင်သွားတယ်ဗျာခဏကြာတော့မှရေလေးကြောက်ကိုလင်မန်းတစ်ခုထဲထည့်ပြီးပြန်ထွက်လာတယ်ကျုပ်တို့ရှိမှထိုင်ချလိုက်တော့ကျုပ်ကနေဒါနဲ့ကိုမျိုးကြီးတိအောင်ထဲလားအပြူကြီးကိုရောမတွေ့ပါလားဗျာဟာအခုအပြူကြီးမဟုတ်တော့ပါဘူးကွာငါနဲ့ညာနေပြီပဲဥစားကျုပ်တို့ကပါဇက်တဲ့အပြူကြီးလိုပဲဆွဲနေလို့ပါဗျာအေးသူကအိမ်မှာရှိပါတယ်ဒါမဲ့ကိုမျိုးကြီးကဆက်မပြောတော့ပဲဥပဒါကိုကြည့်နေတယ်ဗျာကျုပ်လည်းသိချင်တာလေဒါပေမဲ့ဘာဖြစ်တာလဲဗျာဒီမကောင်းဘူးကွာဟုတ်လားအင်းလေဒီလိုချင်ဆိုတော့တုတ်ပေးမိရဖြစ်မှာပေါ့ဗျာဘာဖြစ်မှန်းတော့မသိဘူးလက်ကောင်ကြီးညိုင်သားဆရာဝန်ကြီးတယောက်ပြီးတယောက်ပြောင်းပြနေရတယ်ကုံသလောက်ရှိပြီတက်ကိုမတက်တာလားကိုမျိုးကြီးကိုကြည့်ရတယ်မတက်မတားနေဗျာဘုရားသာကထပြီးတော့အဲ့ဒါပယောဂပဲကွာကိုမျိုးကြီးကဥပဒါကိုကြည့်မရပါဘူးဆိုမှဥပဒါကအဲ့လိုထပြောင်းလိုက်တော့စိတ်တူသွားတယ်ထင်ပါရဲ့ဗျာဥပဒါကိုမျက်တော့နေချင်းနဲ့ကြည့်ပြီးတော့ခမရတို့လူတွေကအဲ့ဒီလူပဲဗျာတခုခုဆိုပယောကပယောကလို့ခေါင်းစင်တက်ပြီးတော့ငွေတွေချူစားဖို့ပဲချောင်းနေရမလားကျုပ်ကကိုမျိုးကြီးပကုံးကိုကင်လိုက်ပြီးတော့တိတ်ပြီးဒေါသမထွက်ပါနဲ့ကိုမျိုးကြီးကဥပဒါကတခြားလူတွေတော့မဟုတ်ပါဘူးဗျာတူတီလိုပြောရတာအကြောင်းတစ်ခုတော့ရှိမှာပါလက်ကောင်မင်းသူ့ဘက်ကရှေ့နေလိုက်ပေးနေတယ်ဥပဒါဘလို့လူဆိုတာငါသိပါတယ်ကွာသူအမေကလည်းဆုံးသူအောင်လည်းဆုံးကြီးမလားဥမသာကခေါင်းလက်ချက်ညီပြီးရောဟုတ်ပြီမျိုးကြီးဒါဆိုရင်မင်းကမေးမယ်နော်မင်းအခုဆရာဝန်နေနေကုတော့ဆရာဝန်ကြီးကမင်းကိုဘာရောကလို့တေချာပြောသလဲဒါတော့တေချာမပြောပါဘူးသူကလည်းငားမမလဲလားသူတို့က3-4ရက်တစ်ပတ်လောက်ကုပြီးရင်လက်လျှော့လိုက်တာကြီးပဲဟုတ်ပြီမင်းမိမဖြစ်နေတာကြာပြီမလားအခုလိုဖြစ်တော့သူစီဝါရေးမလုံးနိုင်တော့ဘူးမလားကိုမျိုးကြီးကခေါင်းညိပ်ပြီးတော့ဒါတော့ဟုတ်တယ်ဗျအ
ခုသူဖြစ်နေရ3လကျော်လောက်တော့ရှိပြီ။အခုဆိုရင်အစားလည်းသိမ့်မဝင်တော့။ရေလည်းချော့တိုက်နေရတဲ့အခြေအနေဖြစ်နေပြီ။သူအခုလိုဖြစ်တော့ဈေးတွေကသူ့ဆိုင်လေပိတ်ထားရတာကြာယူပါဗျာ။အခုတော့မှဆိုင်ထွက်မယ်ရောင်းမယ်တူတူသူများကိုပြန်ရောင်းလိုက်မလားလို့စဉ်းစားနေရတယ်။ဦးမလာကမျက်လုံးကိုမေးလိုက်တယ်ဗျာ။မင်းမိမဘိုက်ကမွေးရောမဲ့လူနာလို့ဘိုက်ကြီးဖောင်းနေပါရောလား။လမောင်းနေရတဲ့ရိုးပေါ်ရှိတယ်မယ်။တွားရီခေါနေပြီးတော့ပချောင်းနှချောင်းနေရလဲကြောက်လို့ပါလားကွာ။အခုရုတ်တောင်ပေါ်တော့ကိုမျိုးကြီးကျတော့အံ့ဩသွားတယ်ဗျာ။ဦးမလာကကျုပ်မိမကိုတခါမှမမြင်ဘူးပဲနဲ့ဒါရီဘလို့သိရလဲ။ပညာရီကြောင့်ပေါ့ကွာ။မင်းချံမိုးရှိမှရက်လိုက်ကလေးကမင်းချံထဲမှာထူးဆန်းတဲ့အနံ့အမျိုးရနေပြီလားကွာ။အိမ်ပေါ်တက်လာတော့အဲ့ဒီနေရာပိုဆိုးလာတာကွာ။အခုဒီမှာထိုင်နေတော့မှဟောဟူခန်းလေးကအနံ့ဆိုးဆိုးဝါးကြီးထွက်နေတယ်ကွာ။ကျုံနဲ့ကိုမျိုးကြီးလည်းနှာခေါင်းတရှုံရှုံနဲ့ဗျိုင်းတူအနံ့ခံလိုက်ကြနေပြန်။ဥပဒါကကျုံတို့ကိုကြည့်နေ။ရောခတ်ပါလား။ဒီနှံ့ကတာမန်လူကြီးမရနိုင်တဲ့အနံ့ကွာ။ပြေးကြတာကတော့မိမိမပြူကြီးကိုပယောကနဲ့တိုက်ခံနေရပြီဟေ။နားလေတက်ကြွန်းနဲ့ဆရာနဲ့သာပြသပြီးတော့ကုပြီရော။ငါတို့ရောက်လာတာအချိန်မီသေးတယ်။နောက်ထပ်လေးငါးရက်တာနောက်ကြရင်မင်းမိမပြိုကြီးတေလောက်ပြီကွာ။ဦးဝါသာပြောတော့မှကိုမျိုးကြီးကတော်တော်ထိတ်လန့်သွားတယ်ဗျ။ကျုပ်လေဦးဝါသာပေါင်ကိုအသာတုံရင်းနေ။ဦးဝါသာရာပို့မဲပို့တော့ကတိုးရအောင်ပို့လိုက်စမ်းပါဗျာ။ဦးဝါသာဒီဟာကိုကိုင်းတွဲနိုင်တယ်မလား။ဦးဝါသာကခက်တီတီနေဒီမှာလက်ကောင်။သူများကိုကူးသပေးရဲဆိုတာကလူနာရှင်ကကြည်ပြူမှရတာ။ကိုမျိုးကြီးတယောက်လှုပ်လို့ရှာရှာဖြစ်သွားပြီးတော့ဒါဆိုရင်အာကိုပါတဲ့ဥပဒါရာဥပဒါကုတတ်တယ်ဆိုရင်ကျုပ်မင်းမကိုကုတာပေးပါဗျာအဖိုးအခမနေစီရပါဘူးဒီမင်းမျိုးကြီးငါအခုမင်းမိမပြူကြီးကိုကုတာပေးမယ်ဆိုတာကမင်းနဲ့ငါတရားရဲသားချင်းဖြစ်နေလို့ကုညီချင်ုံတက်တက်ပဲကွာတခြားသူဆိုရင်ငါ့ကိုငွေဘလောက်ပုံပေးပြီးငါကုညီမှမဟုတ်ဘူးကိုမျိုးကြီးကပြန်ပြားသလဲလေးနဲ့တော်မှာပါတယ်ဥပဒါရာဘာပဲပြောပြောကျုံမင်းမခံစားနေရတဲ့ယောဂပြဖို့တာအရေးကြီးပါတယ်ဥပဒါကခေါင်းညိပ်ပြီးတော့တင်မလူခေထိုင်လိုက်တယ်နောက်တော့အိမ်ငန်းလေးကိုစူးစူးဆိုက်ဆိုက်ကြည့်ပြီးတော့ကျန်းကိုလက်နဲ့ပုတ်လိုက်တယ်ကဲအိမ်ငန်းလေးရကောင်ဒီကိုထွက်လာခင်စမ်းကိုမျိုးကြီးကဒီဥပဒါကျုံမင်းမကအစာတော်ကောင်းကောင်းမစားနိုင်လို့ရိုးပေါ်ရည်တွေဖြစ်နေတာပါလမ်းတော်မရှောင်နိုင်တော့ပါဘူးဗျာမင်းတိတ်ထားစမ်းမျိုးကြီးမင်းဘာမှဝင်ပြောနဲ့ဥဝါလာကကျန်းကိုလက်နဲ့နောက်တစ်ချက်ပုတ်လိုက်ပြီးတော့ကဲငါခေါ်နေရလေအကောင်လားကောင်မလားထွက်လာခဲ့စမ်းပါဒီချိန်အိမ်ကနေကနေဝုန်းကနေအတန်းကြီးကြားလိုက်ရတယ်ဗျပြီးတော့တဒုံတုံးနဲ့ခြေတံကိုလည်းကြားလိုက်ရတယ်ခြေတံကကျန်းပြေမော်ကိုဖနောင်းနဲ့ပေါက်ပြီးရှောင်းနေတဲ့အတန်းမျိုးဗျနောက်တော့ရှေ့ကန်းကိုပြူကြီးထွက်လာတယ်ဗျဥဝါလာပြောတဲ့အချိန်ပဲဗျပါကြီးကပူတင်ဖောင်းကားနေပြီးတော့လူတစ်ခုလုံးလေအယိုးနဲ့အရေးလောက်ပဲရှိရောသပင်းဖောက်ဖွားရှည်ရှည်ကြီးနဲ့မြက်တွင်းကလေဟောက်ပတ်ကြီးပြူတုတ်တောင်ကြည့်ရင်တော်တော်လန့်သွားတယ်ဗျအပြူကြီးကတဒုံတုံးနဲ့ရှောက်လာပြီးတော့ကျုပ်တို့နဲ့ဆွေပေလောက်ကကျမ်းပြေမှာရက်လိုက်တယ်ဥပဒါကိုစိမ့်စိမ့်ကြီးကြည့်ပြီးတော့ဟောဘသူများလဲလို့ရှင်းပါလားရှင်ဒီကလေခုထက်သွားတကယ်ဆိုရင်ဥပဒါနဲ့အပြူကြီးနေရမခင်ဘူးဗျာကိုမျိုးကြီးတို့ရွာမှာမင်္ဂလာဆောင်လာတဲ့အချိန်လောက်ကပဲတခါတည်ဘူးလားအခုဥပဒါကိုတင်းနေပုံထောက်တော့တခုခုတော့တခုခုပဲဗျာဥပဒါကအပြူကြီးကိုကြည့်ရင်းနေတိတ်ဆက်နေမတူလဲဆိုတော့ငါသိရနော်ငယ်လှုပ်ထားရချက်ချင်းဖြုတ်သိမ်းမဟုတ်ရင်တော့ငါအဆိုးမဆိုးနဲ့အပြူကြီးကဒေါသတကြီးနဲ့အော်ဟေးရင်းနေထွက်သွားရှင်ဒီကနေထွက်သွားကျုံအိမ်ကနေထွက်သွားဦးမလာကမေးပြုံးပြောပြီးတော့အောင်ပါနေရာများတည်ရင်ကနေအိမ်လေလားဟဲ့ဆိုမနေသူများကိုသာလှည့်စားလို့ရချင်ရမယ်ငါ့ကိုလှည့်စားလို့ရမယ်များထင်းနေရလားဦးမလာပြောတော့အပြူကြီးကအတန်တန်ကြီးနဲ့អော်ပြီးဒေါသរីထွက်တော့တာပဲဗျဒါနဲ့ကိုမျိုးကြီးကမတ်တက်ထရပြီးတော့သူ့မိမစီကိုပြေးသွားတယ်မိမစိတ်နေနေလျှော့အောင်ကွာကိုမျိုးကြီးအနားရောက်သွားတော့အပြူကြီးကကိုမျိုးကြီးကိုလက်ပြန်တစ်ချက်ရိုက်ထလိုက်တယ်ဗျာ
လူပိန်နာယူလီကရိုက်ထလိုက်တဲ့ရိုက်ချက်ကပြင်းသည်ဗျာကိုမျိုးကြီးလိုယောက်ျားချင်းမကြီးတော်မှာအနောက်ကိုလွင့်ထွက်သွားပြီးတော့အိမ်ရဲ့တက်သားနေရင်နဲ့နောက်စီနဲ့စောင့်သွားတယ်ပြီးတော့ကိုမျိုးကြီးစက်ကျိုးကြသွားတော့ပါပဲကိုမျိုးကြီးလိုကျုပ်ကအော်ဟစ်ပြီးပြေးဆွဲလိုက်တယ်ဗျာကိုမျိုးကြီးကတည်ရောမတည်ဘူးအသက်တော့ရှူနေသေးတယ်ကျုပ်ထင်တော့ခေါင်းထိပ်ပြီးမေ့သွားတာဖြစ်မယ်ဒီအချိန်မှာပဲအပြိုကြီးကဥပဒါစီကိုအတင်းဝင်ပြီးသွားတော့တယ်။ဥပဒါကအပြိုကြီးကိုလက်ညှိုးထိုးပြီးရော။ယက်ဆန်းအဲ့ဒီမှာယက်ဆန်းဥပဒါကပြောပြီးမဲ့အပြိုကြီးကလုံးဝရက်မနေပါဘူးဗျာ။ဥပဒါစီကိုအတင်းဝင်ပြီးပါရော။ဥပဒါလည်းတော်တော်အံ့ဩနေတဲ့ပုံပဲဗျာ။ဥပဒါကအပြိုကြီးကိုမရက်တတ်နိုင်တော့တာမလို့ကျုပ်လည်းအပြိုကြီးစီကိုပြေးဝင်လာရတော့တယ်။အပြိုကြီးရဲ့လက်နက်ဘက်ကိုတိုင်ပြီးအနောက်ကနေဖမ်းချုပ်ဆွဲထားရတယ်ဗျာအပြိုကြီးကိုဆွဲရတာနှစ်တိုးကိုဆွဲရတယ်လို့ပါပဲဗျာတုပ်ပြင်ခြေခံပြီးတော့ဆွဲထားရတယ်အပြိုကြီးကဥပဒါကိုသူ့လက်သေးတွေနဲ့လှမ်းကုပ်တယ်ဗျာဟာမရတော့ဥပဒါကျုံမရတော့ဘူးအပြိုကြီးယုံတာနွားယုံတာထက်တောင်တန်သေးတယ်ဗျာကျုပ်လည်းသူ့ယုံတာကိုမဆွဲနိုင်တဲ့ဆုံးမဥပဒါကကုန်းရည်ထဲကကုန်းရည်တစ်ရွက်ကိုယူလိုက်ပြီးတော့အပြူကြီးရဲ့နှဖူးမှာလက်ဝါးနဲ့ကတ်ထလိုက်ကြတယ်။ဒီရောမှာအပြူကြီးကကြောက်ရွံ့ကြည့်တည်းလို့တောင်းတော်ကြီးရက်သွားပါရော။ဒါပေမဲ့မျက်နှာကတော့လှုပ်နေသေးတယ်ဗျာ။ငါသူ့ကိုပြူစားထားတာကိုရှင်ဘာလို့ဝင်ရှုပ်ကြတာလဲ။အော်မာဒီလူကဒိုးရွာသား။ဒီလူရဲ့မိန်းမကလည်းဒိုးရွာသူတစ်ပိုင်းပဲ။သူ့ငါကယ်ရွေးရှိရင်ပြောစမ်း။နေပါဖြစ်လို့သူ့ကိုလှုပ်ရလေကောင်မ။ဟုတ်သူများငွေပေးပြီးလှုပ်ခိုင်းလို့ဘသူလှုပ်ခိုင်းတာလဲသူတို့ဆိုင်ရဲ့ဘေးဆိုင်ကညီမလှုပ်ခိုင်းတာသူတည်ရင်ပတ်စံ900ပေးမယ်တဲ့နောက်ပြီးသူ့ကိုလည်းငါအစိမ့်သေးရဲ့အဖြစ်မွေးထားဦးမှာနေကျွန်တော်တော့ပတ်ဆက်တာပဲဘာဖြစ်ဖြစ်နေရှိဆက်တူရင်နာဝဲရှိဒါတော့နေခုကလေးကနောက်ဆုံးလိုက်တော့နေသူ့ကိုလှုပ်ထားတဲ့ပညာဇတ်တွေထုတ်ပြီးသူ့ကိုအကောင်းပကတိဖြစ်အောင်ပြန်လှုပ်ပေးခဲ့မလုပ်ပေးနိုင်လုံးဝမလုပ်ပေးနိုင်ဘူးရှင်မကြီးနဲ့ကျုပ်ကိုတက်လိုက်နေရမြတော်တော်သေးချင်နေရပုံပဲနေ့ကိုတီးအောင်မတက်ပါဘူးဒါပေမဲ့တီမလောက်ငါချင်းအောင်တော့ငါလုပ်ပြဦးဝါလာကအဲ့ဒီလိုပြောပြီးတော့သူ့ကုန်းရည်ထဲကထုံးလက်တို့ကိုယူလိုက်ပြီးခုနကအပြူကြီးနှဖူးမှာကတ်ထားတဲ့ကုန်းရည်အောက်ဘက်ကိုတုပ်ပါတော့တယ်အပြူကြီးဆိုရင်မျက်နှာကြီးရှုံ့မဲ့တက်လာပြီးတော့ငဲတဲ့ပေါ်အော်ပါရောဗျာမြေကြီးတွေလည်းတပေါင်းပေါင်းနဲ့စီးကြလာတယ်ဗျာနောက်တော့အန်ကိုအတင်းကြိမ်ပြီးခန်းချတယ်။သွားချင်းကြိတ်တဲ့အတန်တီတော်မှထွက်တယ်ဗျာ။ဟောနင်းကခန္ဓာရည်ရှိရဘောဟုတ်လား။ကဲဒုံနောက်တထုထတ်တုပ်လိုက်မယ်။လာရော့။ဦးမသားကဂုံရက်ပေါ်ကိုထုံးပြီးထတ်တုပ်တယ်ဗျာ။အပြူကြီးဒီတခါတော့အန်တော်မကြိတ်နိုင်တော့ပါဘူး။အော်ဟစ်ပြီးတော့ငိုယူနေရပါပဲ။ကဲဆိုမငါနောက်ထပ်ထုံးတစ်ထပ်တုပ်ရင်နင်းအတိပဲနော်။နေရတဲ့ကောင်နေမနှမျောဦးကြောင့်နေသေးခြင်းနဲ့ဆိုရင်လေငါနေ့ကငရေပြီပို့ပေးမယ်မလုပ်ပါနဲ့ရှင်ရှစ်ခိုးဆိုရင်ခိုးပါမယ်ထုံးသုံးထက်တော့မတုပ်ပါနဲ့နေ့ကငါရှစ်ခိုးခိုင်းတာမဟုတ်ဘူးသူ့ကိုလှုပ်ထားတဲ့နေပညာဆက်တွေကိုနှုတ်သိမ်းသွားသူ့ကိုလည်းအကောင်းပကတိတန်းရှိစေနော်နောက်ထပ်လည်းသူ့ကိုထပ်ပြီးပြုစားရအောင်ဟုတ်ကဲ့မပြုစားတော့ပါဘူးဥပဒါကကုန်းရက်ကိုနှစ်ဖူးကနေခွာပေးလိုက်တယ်ဗျာဒီတော့မှအပြူကြီးကပြန်လှုပ်လို့ရသွားတယ်ဗျာလှုပ်လို့ရတာနဲ့သူ့နှစ်ဖူးကိုသူ့လက်နဲ့ပြန်ရပြီးတော့ကျမ်းမြေပေါ်ကိုဒုံငနဲ့လဲကျသွားတော့တာပဲသွားပြီလားဥပဒါသွားပြီသွားပြီသူတို့ကြည့်နေတော့အပြူကြီးပိုက်ထဲကနေလေတွေတက်လာတယ်ဗျာတပူပူတခွန်ခွန်နဲ့ဤရီပေါက်ပါရောအနိုင်ကလည်းပုတ်စော်နန်းနေကြပါပဲဗျာကျုပ်ဖြစ်မခံနိုင်လို့နှကောင်းကိုလက်နဲ့ပိတ်ထားရတာဗျာလေတွေကပြက်တောင်းပြက်တောင်းထွက်လာရခါနေနောက်တော့ရှူးကနေမရမနာထွက်တော့ရင်ဗျာသူဝင်ထားတဲ့ထမိန်ကြီးဆိုရင်လေတွေထွက်လို့မိုးဘော်ကိုတော့ပြန်ကျက်နေတယ်ကာဝင်းပေါက်တယ်လို့မျိုးလေတွေတရှူးရှူးနဲ့ထွက်ပြီးတော့သူ့မကြီးကချက်သွားတာဗျာဘယ်ချိန်ကလေးကလုံးနေမှမသိတဲ့ကိုမျိုးကြီးကအပြူကြီးကိုပြေးပွေတယ်ဗျာအပြူကြီးကိုခန်းထဲပြန်ထည့်ပြီးတော့မှကိုမျိုးကြီးပြန်ထွက်လာတယ်ဘလို့ဖြစ်သွားလိမ့်ဗျာကျုပ်တော်ဆက်ကြောတွေအောင့်နေရပဲဥပဒါကရင်နှီးတောင့်ရင်းနေမကြည်နဲ့လို့လောက်တာနေမှာပါလောက်တဲ့သူက
သူရောင်းတဲ့ဈေးတန်ရဲ့ဘေးဆိုင်ကညီမနှစ်ယောက်တည်းကွာမိမိမတည်း900ပြီးမယ်ဆိုပြီးလှောက်ခိုင်းတာလေဟာဟုတ်ရောဟုတ်ရဲ့လားဗျာဒီညီမနှစ်ယောက်ကကျုပ်မိမနဲ့တိတ်ခင်တာဗျာညီမတွေတို့ကညာကျုပ်တို့အိမ်နဲ့ဆိုရင်လည်းစားရင်တောင်းရင်လိုဖြစ်နေပြီဗျာဦးဝါသာပြောမှကျုပ်စဉ်းစားမိရဲ့ဗျာအခုလေကျုပ်တို့ဆိုင်မထွက်တာကြတော့ကျုပ်တို့ဆိုင်ရဲ့ကိုပြန်ရောင်းပါလေသူတို့ကကာလတန်ကြီးပြီးပြီဝေပါမယ်တဲ့ဦးဝါသာကခေါင်းငယ်ရင်းနေအိမ်မော်ကတက်ကောက်ဝါကောက်တာမြင်ရပြီမယ်လူအတွင်းစိတ်ကိုတော့အမြင်ရဘူးမလားဒီညီမကမင်းတို့ပေါ်ကောင်းတဲ့လူလိုနဲ့နောက်မှာအချင်းယုံနေတာပါမိမိမတည်သွားရင်မင်းတို့ဆိုင်ကိုသူတို့ယူပြီးတော့ဆက်ဖွင့်ခြင်းတဲ့သဘောဖြစ်ပါဟုတ်ပြီဗျရောင်းကုန်ကလည်းအတူတူပဲဆန်စီစားစားတော့ကုန်ကြီးရောင်းရတာဆိုတော့တကယ်တမ်းကြည့်ရင်တော့စီးပွားပြိုင်ဘက်တည်ပဲဗျကိုမျိုးကြီးတယောက်တော့ဥပဒါကြီးကိုတော်တော်ယုံသွားတော့တာပဲဗျဥပဒါကိုငွေကြေးကတော့ပြီးမဲ့ဥပဒါကထုံးစံတိုင်းအယူခဲ့ပါဘူးဗျဒီလိုနဲ့ကျုပ်တို့ကိုမျိုးကြီးဝယ်ချွေးတဲ့ညစာစားခဲ့ကြပြီးတော့အိတ်လိုက်တော့တာပေါ့ဗျာပရိသတ်များခင်ဗျအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးသူအက္ခစော်ရေးသားထားတဲ့စုံဒီဂျီဥပဒါနဲ့မြိုင်းသားရှာပုံတော်ပိုင်းတစ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဒီကနေ့မှာတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကိုပရိသတ်တွေကစိုက်နေတတ်မယ်လို့မျှော်လင့်ပါတယ်ဗျနောက်နေ့နောက်ရက်ဒီမှာလည်းကျွန်တော်တို့ရဲ့ channel လေးရောင်းဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းလေးတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့ပရိသတ်တဦးတယောက်ချင်းစီကိုလည်းအထူးပဲကျေးဇူးတင်ရှိပါရစေဗျ။ဒီဇာတ်လမ်းလေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျွန်တော်ကိုခန့်မင်းဖြစ်ပါတယ်ခင်ဗျာ။